อนันตตยาชิกินตุราเสมยธรรมะตะเวมะสะเกมาตุ๊ดเสตะบงอะยะเสมญะนะอนันตสัจจาวลานะชีจะกงโตอนันตตัตตวะรวยเวยะขะเตกิญญิงจะเสโบเสยะขะเตกิญญิงจะเสโบนะล้องเสกวันเอฉันจะเสโบอาลมิตรดาด้วยพุโลจะออก มิตรบ่สาไปกลีฤไปอีรสุไปเรนอกกะไล่พี่รอตะคอกสิญีญญญสุไล่จักมิเรกะ3กอกสิตะเปยเนแท้มิตรปูจะอะเมกอไส้นัพยาเมยันกวาชันตาจะบาสิ เมตตานิทากรโลกิตมะปาตุทุกขังกรเมตตาติตละรันติหิทุกขันตุพุทธิดาปะสาโลกิตัตตวะอลิลิขอมิโปละโลกตะกะบาต้วนไนเมตตานิทากรโลเมตตาเอลุภวยผิวปะเวงวยละมิญญีติ ตัมมะตัตตวะตะตวยอิมยะเสโพอะตะเยชุงกากอมมะสวา
ทุกขังกระตุเลวันตางะเลชวนเปี่ยวณะลุงสวยวันลังลายะคุฉันตาโกปิゅละยะบาดูยังเลกินเวเปิเลมะคะอะเอยะบ่ชุมยะอะตะเยท้นปะบาเสตะดิเมตตาติตะละรันติหิเมตตาพวยละยะอะเอตะสังติอะยังวาโรภิ เมตตาติตะละรันติหิเมตตาพวยละยะอะเอตะสังติอะยังวาโรติโพธิเตผ่องผ่องล้วนถ่อมมวลมลัทธิด้วยอกงตาปะสากะบะคิดเวเปี้ยๆไนตินิเมียสวะตัตตวะโตติทุกขังทุกข์ใสเอกาบียังกว่าล้วยวันตาตะกว่าชันตาจะบาเสกองตะดิ ရောင်း385ရှစ်ဆက်တခုနှစ်သရဉ္ဇောလပ်ပြီးရောတရက်ညာညာ9လရှင်းနိုင်ခြင်းကစလို့ရန်ကုန်တိုင်းတကုံမြို့သိမြောက်ပိုင်း45ရက်ွယ်လုံးဆိုင်ရာအကျော်ပြု45ပြရဟိတအသင်းကဆင်ကျင်းပါတဲ့ဒီရေကူဓမ္မသဘင်ကိုယခုခါ เมตตาทีตเมตตาปรณาเนสัตติ์ผลิตบาบีธรรมทะเบญปวดอาเกยอกฉิลาเกจะกုံตอเตยฉิขินตุรสินปริตตะบงโตนิตะกวะ30ตะบงอยะเสเมนะอนันตสัจจาวลามาชีจะกုံตออนันตตัตตวะรวยเมยะขะเถกิญญิงจะบาสิเสยะขะเถกิญญิงจะบาสิณะลุสิทธิ์วันเอฉันจะบาสิโตเมตตาดาตุยเผ่นเวปิรอ ธรรมทะเบญก็สัตติ์พ้นเลยไปธรรมทะเบญสัตติ์พ้นเลยไปဆိုတဲ့အချိန်ဟာဘုရားတို့နိုင်မှာရှင်းနိုင်နေဆက်ကားမင်းနေဖြစ်ပါယသောဘုရားကောသရတန်ရဲ့မြို့တော်သာဝတိဇေရွန်ချောင်းမှာနေနေတော့ကယဟန်တော် အပါ60ပါဇောဦးလေးမြတ်စွာဘုရားထံကမ္မထံတောင်းပြီးတော့မြို့ကနေထွက်ပြီးတော့တိုးချောင်းရှာကြတယ်ပရိသတ်ကြီးဘာချောင်းရှာအေးဘုရားတော်မြို့လေကောင်ဆောက်တာနော် ရက်ကတော့ဆိုတော့မျိုးလေကောင်မှဖြစ်မှာပေါ့တောင်းချောင်းရှာတာကဘာလို့ပို့လဲလို့ဆိုတော့တရားအထုတ်ရသဗျာကကမ္မထံပေးလိုက်တယ်တန်ဃာတော်ဘာ60သဘိသင်္ကန်းထမ်းပြီးတော့သာဝတိကနေထွက် တော့ကြောင့်ရှာတော့ရွာလေးတရွာရောက်သွားတယ်မြို့ပြင်ဘက်ကျေးလက်တော့ရွာလေးဆယ်မြောင်းကန်ချောင်းတွေအလွန်ပေါ်တဲ့ရွာအဲ့ဒီဆယ်ဒီမြောင်းတွေကိုပါဠိလိုခေါ်တာကမာတိကာတိလို့ခေါ်တယ်ခေါ်လိုက်ဆယ်မြောင်းနော် ဆယ်ကြီးလောက်သားပြီးတဲ့အဲဒီကနေမြောင်းနေသွားပြီးတော့လဲဆိုင်အဲဒီမှာအဓိကရွာကိုရောက်သွားရွာကြီးကလည်းအင်ဂျင်လေးပြားတယ်ပြီးတော့ရွာကစီလုံးညီညွတ်မှုအလွန်အားကောင်းတယ်ဒါပေမဲ့ရန်ရွာရဲ့အခုလိုပရိဒတ်သင်လူမှုရေးဘာသာရေးသာသနာရေးပရိဒတ်ကိစ္စ ယောက်ျားခေါင်းဆောင်တာမဟုတ်ဘူးမိဘခေါင်းဆောင်တဲ့ယွာဖြစ်ဘာယွာလဲဆိုတော့မာတိကယွာဘာယွာလဲနာယေယောသာယေယောလူမှုရေးဘာသာရေးအကုန်လုံးအမျိုးသမီးကြီးတယောက်ကအလုံးခေါင်းဆောင်တော့တယွာလုံးကသူ့ကိုချစ်ကြခင်ညမျက်နှာကြ အဲ့ဒါနဲ့တရားလုံးကသူ့ကိုအမေလို့ခေါ်ရအဲ့တော့မာတိကရွာတရားလုံးကအမေလို့သဘောထားတော့
Madika Mada Pietwale. Pamada. Madika Mada. Gura Braida then of Bamada Gonsale, Babida Gonsale, Dura Mudi. No? Madika Mada. They alone Gonsa. You only go my son on the Aji Shaka. Yes, I'm here the little Mude Nia de Madangarori Alumia. And other than I already got you, my son, you are led to a son, can't you look? The child, Yahan, Yogi, Sandu, Parabai, and look at Sare Bogorega, Leve, Dilo, you are a good winner. Then I already is so can Sara Moho. Boda ne keep young Jimbo, you did Leshire, Sandu, the Shire, Parabai, the Shire, Golden Rule, Luva, look at Saga. Alukan ladain Madiga Madaga Gonsa Gangana Mayui Akonong Luga. And I just do a long ale miano, Badae Gonsa Negale, Chichu Beta Pole, Waji Madiga Mada. Nangara Bashao said, Eri, you are like on Sun Lanzia, she, do it. Nangara de Sunla. The way there is not can be possible in a period, Madiga, Madaga, Gora Shimbiadi, made it. Shimbiado, Bejoya Malone. And a thing out of me, she is a galiga, la later. Yata, Paduka, Tana, Gamay Dama. Yata, Paduka, Tana, Gamay Dama, Shenda, Yaya, go to Doya, man. Beda ye be ya dame. Ha danga lo de pibo, no? Kamada ato be, yahan ba chau se ye pshiga. Yata paduka dana gameta ma chanare e ya dwa. Belo ya chanta de le, madiga madaga, dua no kaune, me. Yakama yi madiga madayi. Moyo dia do maniama, udu the baya le people lure, bada baya. Weather condition ball, yadi udu akolo, abue mo, ni, alo babiale, yada, mapulondo, maelondo, moma mialondo, dilubo. Uru le mia, uru mia yone, bibla lo suro. Awada dabaya, bio. Chow thing and le mia da yinyo polore. Yado de bogore, so the boiro, lohala de jangi de kondashi da jangi de rotu, below, no? Devani, devani, devani. Me chen yin le ni boom waking thango kanko and nang thought long jone jangli de lore. Era bada baya le suro awada dabaya. Baba le? Dabaya benemyo ya. Now daddy yaga. Bozana dabaya. Yo. Bozana dabaya suro shankebe bozin. No, babi le. Mia dada shia. Ayo sozo tene luce ya guli ya ye bakamula. Nili nandi twalai do, sasya son, no? Hini ne son ni ne yalai yi mokamula. Bozana dabaya. Udu dabaya, awada dabaya, bozana dabaya. Ye jira, tangarori dabyol. Akombyo ye, pokala dabaya le lure. Bale? Pokuri, no? Bogore sura tangali tanga chenye babiamle ninyua. Lurile lu chenye de garamari guru tempori, no? Then lu de la alo babiamle ninyua. Madiga yu aye solon de ni, no? Manavira eri a tempo and eri tanga nego babiamle ninyua. Bada baya, pogala da baya liba.
ตบายาฐานังกมิตามาឧបาติเกឧបาติเกมาติกมาตาโซเรตกมาจิมะยังหารุตะตวยติตบายาฐานังตบายา 4 ဆောင်းလောင်းယောဓမ္မယောကသူ့ဖွဲ့စည်းလေမိမရိကြီးများနော်လှမ်းမေးလိုက်တဲ့ဟေးဟေးကောင်းမတွေဒီဘုန်းကြီးပါချောက်ဆယ်ကိုတို့ရွာကနေတရားရွာထွက်မသွားအောင်ပင့်ထားလိုက်ရရေမကောင်းဘူးလားမေးတာနော်ဟာကောင်းဖို့မေးရဲ့ဆိုတော့ပါဠိကမှာတရားကရှောက်လိုက်တဲ့ရှင်ဘုရားများတရားရွာဆက်မသွားပါနဲ့တော့ ဒီမှာပဲသတင်းသုံးတော်မူရပါတယ်။သံဃာရှင်မြတ်တွေကလည်လက်ခံတယ်။အဲ့တော့ပါဠိကမှာတရားကဆွမ်းလောင်းပြီးသံဃာတော်တွေကိုဆွမ်းလောင်းစရာမှာပဲဆွမ်းဖို့ပေး။ရွာပြင်းပင်းကတော်ရမ်းမှာခဏနန်းနေတော်မူရပါလို့လျှောက်ပြီးတော့ရွာလူကြီးတွေခေါ်ပြောတယ်။သံဃာရာပါလျှောက်ဆယ်ငါပင့်လိုက်တယ်တို့ရမှာကိုယ်ကိုကြရအောင်။တဝါတွင် ဘုရားဆောင်မယ်တရားနာဆွမ်းလောင်းမယ်ဝေယဝိဆပြုမယ်အဲ့ဒါပဲရွာလူကြီးတွေကိုလို့ဆုပြီးတော့ကျောင်းဆောက်ကြရွာကရောက်ကြကြီးတွေသူကတိုက်တွန်းတော့ဟာအာကောင်းပေါင်းသာရောက်ကြကြီးတွေဆူဝေးဆူဝေးပြီးတော့ဂါရဒါတွေတရွေးနေပေါတူးတွေကြိုက်ပြီးတော့တောတဲ့တဲသွားလမ်းဖောက်တဲ့ကောင်ကဖောက်ဂါရသစ်ပင်ခုတ်တဲ့ကောင်ကခုတ်ဝါခုတ်တဲ့ကောင်ကခုတ်နဲ့ကျောင်းဆောက်တာ เอกาเหนีวัตถิวิหารเอการาเปติตยะแท้เนี่ยจ้องชอกเสร็จปี้อ๋อสอดไล่เด้ตะบ้านนี่ตยะโมจ้องนี้ดิบ่วาจ้องนี้ดิอุสุคั่วปี้แล้ววินสุเนี่ยสอดอลุเอยะสอดไล่ตาตยะแท้จ้องชอกเสร็จปี้ตาซอบเปเปปี้เดตางาโรดิจ้องติ่นจ้องอะตยะแท้เบยั่วแล เอ้เจเจเปาะเบยั่วแล้วเอ้มาดิกะยั่วเมียอุกกะละธรรมเสรีลั้นหลายไปหลบจ้องชอกผู้ละมีจี้บะเน่ชาอูปาเมตินอูบ่พี่บิเอ้บ่งี้ติจ้ายั่วปี้มาพม่าละเสียเปลี่ยนไล่ตาเนาะน้อแท้มา 60ဆူဝေးဖို့အလဲကောင်းမှာမတ်တက်ကလေးပါထိုးထားလိုက်သေးတယ်ဓမ္မယုံလေးတန်ခါတော်တွေညတိုင်းဆူဝေးအဲ့ဒါကြောင့်မို့တင်းပြီးတော့ကြောင်းလေးတွေအပ်ပြီးတော့ဓမ္မကြီးကရှောက်ထားခဲ့တယ်တရားရွာဆွမ်းကမထွက်ပါနဲ့တပည့်တော်တို့ရွာပဲကြွပါဥပ္ပိုလ်နေ့တိုင်းလည်းတက်ပြီးတော့ဥပ္ပိုလ်ဆောင်တရားနာပါရစေ เอระเนตังกระ560อเส้นเปลี่ยนไล่ตาปริตัยตัปปายฐานะยะตวานันเนคินอายุชินซ้อนกะถั่วปีสรุปชื่อยัวเลกามาติกะยัวเลกามะเสยะมาซ้อนลောင်းเนี่ยบ้าน 60 ตันสีโหลมาติกะมาตาก็ก้าวส่องปี้แล้วลောင်းอุโบสถ์นี่ตက်ตวาอุโบสถ์ยานะมะเถรจี้โกมาติกะมาตาเดกมะจี้ก็ชอกเด ရှင်ဘုရားတို့အာထုတ်တော်မူတဲ့တရားတပည့်တော်တို့မိမ္မာတွေကိုအာထုတ်ရင်မဖြစ်နိုင်ဘူးလားအာတရားဆိုတာယောက်ျားမိမ္မာမူရင်ဘယ်သူမှဆိုအာထုတ်လို့ရအဲ့ဒါဆိုရင်တပည့်တော်တို့ကိုအာထုတ်တဲ့နီးလေးသင်ပေးပါလားဆရာမထေရကြီးကတရားဟောလွတ်လိုက်တဲ့ 32 ကုဋ္ဌာသအဲ့ဒါကိုကာယကတာသတိလို့ခေါ်တယ် ဘာသတိခေါ်ကာယဒဲမှာရောက်နေတဲ့သတိဟုတ်လားဘယ်ထဲ32ခုပေါင်းထားတာကိုကာယခေါ်တယ်လေဧသာလောမနခန္ဓာတသောစသည်ပေါ့32ပါးခန္ဓာကိုအစိတ်စိတ်မှမှပုံချ
ကိုယ်တိုင်မှာဘုန်းကြီးတို့တရားဟောနေကြတယ်ဒါပါခေါ်တယ်မန္တခေါ်မှာပေါ့မန္တဆိုတာပါလေတိုင်တိုင်အမိုးဟုတ်လားအဲ့တော့ပစ္စည်းတွေစုပေါင်းထားတာကိုပါခေါ်တယ်မန္တကိုတခြားချင်းဖြုတ်ချလိုက်ရင်ဘာပြောက်မန္တပြောက်ခန္ဓာကိုယ်ကိုယ်30နှစ်ပုံပုံပြီးတော့အကုန်လုံးဖြုတ်ချငါဆိုတာပြောက်သွားလိမ့်မယ်တကယ်ကြီးအဲ့ဒါရှု မတိကမာတာကိုတောကြောင့်ဘုန်းကြီးတွေကပေးတဲ့ကမ္မထာမတိကမာတာကလည်းချိန်လိုက်တာအနတ္တဆိုတဲ့ဥစ္စာဟာဘုန်းကြီးတို့ပြေသားကြီးအဲ့ဒီအစိတ်စိတ်အပေါ်မှာမရှုနိုင်ရင်အနတ္တသိညာမထင်ဘူးကန္နာကိုယ်ကအစိတ်စိတ်အပေါ်မှာပိုင်းပိုင်းခြားခြား32ပုံပုံမလား 7ပုံပုံမလားအာရဏ7ပုံ5ပုံပုံမလားခန္ဓာ5ပါး4ပုံပုံမလားဓာတ်4ပါး3ပုံပုံမလားစိတ်စိတ်သိယုံเนาะပုံညင်းသလိုပုံလို့ရလူတွေရဲ့ညံအားလျော်စွာပေါ့အဲ့လိုစိတ်စိတ်မှာမှာစုပေါင်းနေတာကြီးကိုစိတ်စိတ်မှာမှာခွဲချလိုက်ရင်အဆိုင်ခဲကြီးဘာဖြစ်သွားလဲပြောက်သွား အဲ့ဒီအဆိုင်ခဲပြူမှဘာထင်လဲအနတ္တထင်တယ်တဲ့ဝိပဿနာတရားစကားမှာအဲ့ဒါအနတ္တကိုဘာဖုံးလဲဆိုတော့ကဏဖုံးတယ်တရားစကားပြောတဲ့စကားကဏဆိုတာအဆိုင်ခဲဖုံးတာဟုတ်လားအေးအဲ့ဒါ32ပုံပုံရှုဆိုပြီးတော့သင်ပေးလိုက်ကောင်းလိုက်တာငကမကြီးက ญาติสาไอ้เปลี่ยนยอกโอ้มันไม่ได้ซอกก็เจ้ามาเตียนน่ะเตียนน่ะပြီးတော့ญาติสาไอ้เปลี่ยนยอกတော့ตังฆาโรฤทธิ์ 36บาซอกแค่เป้โพธิฤทธิ์เฉ่เปี่ยวสีมันပြီးတော့ตังฆาโรบ้าชอกเสอัธุฏฐาจี้ပြီးတော့ตัวละไอ้มาบาเตียอัธุฏฐะเลยဆိုရင်32กฏตาบาลีหลุပြောกายกัตตาตติเนาะ ရှေဥဒ္ဒခန္ဓာကိုယ်ကိုကေသာလောမနာကဒန္တာတဆောစသည်ဖြင့်32ပိုင်းပိုင်းနဲ့32ပိုင်းစိတ်စိတ်ပိုင်းလို့ရပြီငါပြောက်ပြီဆိုတော့မှအဲ့ဒါကိုဓာလီပါရဲထက်ဘဒဝီယအဘောရဲ့ဒီဇောရဲ့ဝါရောရဲ့ဓာလီပါရဲမှာထည့်ပြီးတော့မှဓာလီပါရဲ့ဟန်ချက်ညီတဲ့အချိန်မှာပါတယ်လေဒုက္ခဖြစ်လိုက် ဒါလေးပါဟန်ချက်မညီတဲ့အချိန်မှာဒုက္ခဖြစ်လိမ့်မယ်လို့ဝေဒနာတဲ့ထက်ဒုက္ခဝေဒနာကိုရှုတော့ပေါက်ပြန်ပြည့်စည်တော့သူလဲဒုက္ခဒုက္ခဝေဒနာကိုရှုတော့ဘာဖြစ်လဲမြန်းဆူးနေသလိုပဲဆူးစဲလဲဒုက္ခဆူးပြီးတော့လဲဒုက္ခဆွဲနှုတ်လဲဒုက္ခအကောလောဒုက္ခသစ္စာကြီးပြင်လဲလာရော ဘယ်နှစ်ရဲ့လောက်ကြာသွားမလဲဘုန်းကြီးခမ်းမန်းကြည့်တာနော်ဝါရင်းဆိုတော့3လရှိတယ်ပေါ့လားတလခွင်းလောက်ကြာသွားတယ်လို့ထင်ရတယ်မာတိကမာတာကအနာခံဖြစ်ပြီးတော့အဘိညာဉ်ပါရဆွမ်းလောင်းတဲ့เจ้าမှာကျောင်းဆောက်တဲ့เจ้าမှာမာတိကမာတာကအနာခံတည်ပြီးတော့ဘာတွေရ ဘိညာရှေပြေလိုက်တာဗျာဘေဝါကเจ้าမှာအေးမာတိကမာတာပြောတာပြာကြီးပြာရမာတာတွေရမှာမဟုတ်အဲ့ဒါသိကြည့်တဲ့လောက်ကြပြာကြီးပြာမာတာတွေတော့မရဘူးမတကယ်မာတိကမာတာရတာပါဠိကမာတာကသူအပင်ရှင်လေးရလဲပြီးတော့သကောင်းကျော်ကြီးအိမ်ကနေ ငါသားတော့ဘာ60ဘယ်လောက်ရောက်ပြီလဲအိမ်ကနေလှမ်းကြည့်တာတပန်းမှဘာမှမဖြစ်ဘူးကျောင်းဆောက်ဆွမ်းလောင်းတဲ့တက္ကမကြီးကအနာဂံတီးတယ်အဲ့ဒီကျောင်းနေပြီးတော့အဲ့ဒီဆွမ်းစားတဲ့ဘုန်းကြီးကျောင်းဆယ်ကဘာမှမဖြစ်အဲ့တော့ဘာကြောင့်ဒီကိုယ်တော်တွေဒီလိုတင့်နေတာလဲကြည့်လိုက်တော့ကိုယ်တော်တွေသမာဓိမဖြစ်ဘူးတဲ့ဗျာ သမာဓိဘာကြောင့်မဖြစ်တယ်လဲသူအိမ်ကနေသကောင်းကျော်အဘိညာဉ်နဲ့ကြည်နေတာဘုန်းကြီးတွေကိုနော်အဲ
ကျောက်ဆရာကြီးဘာကျောက်ဆရာလဲသိကျောက်ဖုန်ကြီးကဘာတရားမှမရဘူးကျောင်းမကတရားရရင်ဘုန်းကြီးအပင်ကြီးနဲ့အိမ်ကနေကြည့်ကြည့်နေတာကျောက်ဆရာမကောင်းဘူးလားအဲအဲ့ဒါကြောင့်ငါဥက္ကလာပမိမတွေ၆သူတို့တွေကတရားတွေရပြီတော့သူကဘာမှမရမနဲ့ကြမ်းနေရင်တော့ဒုက္ခပဲ အဲ့ဒါသဗ္ဗာယမဖြစ်ဘူးတဲ့အာဝန္ဒသဗ္ဗာယဖြစ်တယ်ဥဒ္ဒသဗ္ဗာယဖြစ်တယ်ပုဂ္ဂလသဗ္ဗာယဖြစ်တယ်ဘောဇနဘာသဗ္ဗာယမဖြစ်တာဘုံဆုံးလောင်းနေဆိုတာဘုရားပြိဿသိတယ်လीတစ်ခွက်တည်းတစ်မျိုးတည်းနှစ်ခွက်တည်းနှစ်မျိုးတည်းတန်ဃာရပါး 60 ကို ဒီလိုတန်းစီပြီးတော့ဘုံလောင်းချလိုက်တာမဟုတ်လားအာဒီကနေ့လည်းပဲအာလူးနဲ့ဝက်သားပဲမနေ့ပြင်ကလည်းအာလူးနဲ့ဝက်သားအာတပည့်ခါကြတော့ချင်းဟင်းချက်ပြီးတော့ငရုတ်သီးကျော်60လုံးတစ်မျိုးတည်းကြီးနေတဲ့စားနေရတယ်မဟုတ်လားခန္ဓာကိုယ်ရဲ့ဖွဲ့စည်းတိဆောက်ပုံကဘာ60တူပါ့မလားဥပမာစီရောကဖြစ်နေတဲ့ဘုံကြီးကငရုတ်သီးကျော်ကြီးနေတဲ့ရတော့ဘယ်လို့ နှလုံးယောဂာနဲ့သွေးတို့ဖြစ်နေတဲ့ပုဂ္ဂိုလ်ကဝက်သားကြီးနေတဲ့ရတော့ဘယ်လို့တမျိုးတည်းကြီးလောင်းနေတဲ့ဒုက္ခเนาะအပြစ်လို့တော့မဆိုလိုပါဘူးပုံစံကဒီလိုပဲတမျိုးတည်းလို့ခါအဲ့ဒါဘုန်းကြီးတွေကဟာလာပြန်ပြီးဝက်သားငါတော့စီးကြိုတွေတဲအစီတွေတဲကြောက်ကယောဂဖြစ် နောက်ရကြတာရှင်ဟင်းနဲ့ငရုတ်သီးကျော်လာပြန်ပြီစီပူယောဂကိုတော်အလည်းမစားခြင်းအဲ့ဒါသိသွားတာတဲ့ဗျာနော်သကောင်းကျော်အိမ်ကနေအဘိညာနဲ့ကြည့်တော့ဘုန်းကြီးတွေဘောဇနသဗ္ဗာယမဖြစ်ကြောင်းကိုကောင်းကောင်းကြီးသိသွားတယ်အဲ့ဒီတော့မှမလောက်လဲလို့ဆိုတော့တပန်းချင်းကိုအိမ်ကနေကြည့် ဘေကောရမဘာယောဂရှိတယ်လေမဟင်းချဲအချိုဟင်းလားအချင်ဟင်းလားအငန်ဟင်းလားအခါဟင်းလားဘေကောရဘာယောဂရှိတယ်လေအခါလားအချိုလားအချင်လားဘာပေးရမလဲညတိုင်းညတိုင်းအဲ့ဒီကိုယ်တော်တွေကိုအဲ့ဒါကြည့်တာကြည့်လိုက်တော့သိသွားပြီအချိုချဲတဲ့ကိုယ်တော်အခါချဲတဲ့ကိုယ်တော်ဖန်ချဲတဲ့ကိုယ်တော်ချင်ချဲတဲ့ကိုယ်တော်စိုက်ချဲတဲ့ကိုယ်တော်တွေအကောပဲပြပြဖြစ်မနေဘူးလား အဲ့ဒါတွေမှတ်ပြီးတော့မှဆောလောင်းစရာမှာမျိုးစုံအောင်စီမံထားတာဆိုရပါစွာဘာ60ကို10မျိုးလောက်ချက်သုက္ကမရိသူအမိတ်ပေးတယ်ဟဲ့ဟင်း10မျိုးချက်မင်းကချိုဟင်းချက်မင်းကအငန်ချက်မင်းကအခါချက်ဆိုတော့သူလူတွေကလည်းသူပြောတာကိုနားထောင်တယ်မကောင်းဘူးလားမာတိကယွာကမာတိကမာတာကိုပြောတာ ญาติญาติมาดารู้ภพได้မျိုးไม่ผิดเอริละซ้นในหินนี่ก็อ묘묘สีมันท้าပြီးတော့เบกอรก็บาหินล้องอโชล้องเบกอรอคาล้องรู้ပြောผู้อย่างแค่ติเลยเอริบาลุฏฐะเลยซะหินกั่วติ10กั่วละ10สีပြီးတော့สะลุงนี้ฤมาแท้ท่า ကျွမ်းလာတဲ့ရှင်းစုံကကိုယ်တော်ကအဲ့ဒီဆွန်းဆွန်းစလုံးကြီးတွေကိုကတ်မဟင်းစလုံးကြီးတွေကတ်ကိုကြိုက်တာကိုယ့်အကောခတ်ပြီးတော့သပိတ်တည့်ထည့်သွားရပါဗျာမကောင်းဘူးလားဆွန်းအိုဟင်းအိုးအိုးလိုက်ကတ်ထားပြီးပြီသူတို့တို့ထည့်သွားကြအချိုကျတဲ့ကိုယ်တော်ချိုဟင်းကတ်ထည့်သွားတယ်အငန်းဟင်းမထည့်အငန်းနဲ့တဲတဲ့ကိုယ်တော်နော်အဲ့ဒါသွေးမတိုးတဲ့ကိုယ်တော်ကတော့အငန်းဟင်းစားဖို့အဲ့ဒီ
ကိုယ်တော်ကရှောက်ပြော်ရေးမေကိုယ်တော်ကမကြည့်ပြော်ရေးအဲ့ဒါလေးတွေကြည့်ကြည့်ပြီးတော့မေကိုယ်တော်ကတော့ကြံရေးမေကိုယ်တော်ကတရားပါမှာမေကိုယ်တော်ကတရားရှောင်ဖြော်ရေးလဲအဲ့ဒီလိုလောက်ပြီးတာတကယ်တော့လေအလိုလိုက်အချက်ကိုဆောင်ရွက်ပြီးတယ်ဒကမာကြီးဘာသူလဲအေးမာတိကမာတာကိုအားကြရင်လောက်ကြ Hello, Samuel Bira,
ตัวช่องไล่ดอกตะเรงจ่อลับพี่จ่อเตยนี่ไม่อยากเห็นตังค์อาปา 第二楼第二号没打破比如果说敲塞的被定案产品的大问题变抓抓家的杨给啥比多比了将来的宽你讲一个那个你烂起比如交被比如抓家的大概都是没得过那他的人家慢慢的在压着西罗不要把这比如没打破落来 ตาวิธียาวนังการอริกะวาจุยาวละเตตังการอริกะพะยากะนึกเสกิสิเบกเวกะมณียังกิสิยาปณียังกิสิปัญญะกินาบีนากิเลมะทะยาโตตินุวาสุเรเนยามาสวนแคเปบอเซนเซนปิจะละปัญญะกินาบีนากิเลมะทะสวนแคเปบอเซนเซนปิจะเอลาจัมมาเยเซนปิเยละ มฤติกาชอบเดตะบี้รอรสงเพชเนอะริยวามานิเกราบาสงเพชสัตตารออปายะอัมมากะตะกะกิหาวิยะนิสสะวิวัฏฏะดวาระเมยะเตสะปิฏาตุระเกเปลีบงวาตะบี้รอรเยโกปันเอญีริโลเมยะระตะกาป่วนนิเรพะยา อาการอะไรนั่นลงตรงเจ้าเบลีบากะเมียนบ่เพิ่นบ่แน่ดูโกเอ็งโลเพิ่นตั้วนี่จะลานี่จะดิอกงโลดีได้มั้ยเนาะโกเอ็งโกဝင်ตั้วไปท่าได้เนี่ยชี้ได้ล่ะชี้อยู่เบลีบาแลป่วนนี่ได้ตั้วจะได้ฉิ่งตั้วอยู่เอ้อแล้วอย่าดิพญาศาสนามาดิพี่รอเอ้ยตะกาดิโกเป็ดอ่ะอ้าถอดอ่ะมั้ยลูก เชิญเนี่ยไต่ต้นพี่แล้วอุทุจ่าล่ะพะยาเอ้อล่ะวาจั่วตะบี้รอตะยังกฤษะปี้แก่บาเลยยวายะสวนแก่เปบอเซอณีทาพะยาเมย์รอมาริกะมาได้ยะกุญจีซูฤอกုံชอกญาญญาไอ้กันนี่อเปญญินเนี่ยจี้ๆพี่รอจ้องบงญีฤบาซ้าเจินน่ะบายองก็ขึ้นเลยสุดาก็ติติพี่รอมะเน่จ่าร่อ อโลไล่อไฉ่อังไกคลีดิเช็ดเปี่ยวจูมวยเลยพะยาตางารอนี่เนี่ยอโลกูอเปญญินเนี่ยจิตีดิตะกะมาจิอ๋อตะจ้ามะปาเดตัมมยาซาลีเนี่ยเผาะยีลีลุ้ต้องยายก้อมมาเว้สุมะเน่ยะดิพะยาเคลุเปียวอ่ะมะล่ะกอฟีตะจ้ามะปะเว้เนี่ยเผาะต้องยายก้อมมาเว้บ่อซี้อยู่บงญีดิลิ เอริโลเมียด้วยแลเยด้วยแลได้ยะเลยพะยาไตเจซูเมียเรตังคุปัฏฐากะตังกาโกลุจ้วยเรตังกะดาติตังกะจี้ฉ่อมาติกะมาตายะเจซูเนี่ยตะบี้รอรอรัตตะโพปอกจาเอราดิโกอัปปัตตยะพะยาชอกดอพะยานาตังกาโรรีอะยี้เวณัฐถองนี่จาณัฐถองเนี่ยแท้มากูรอค้านเงินเงินตะบ้าก็ ใส่ဝင်ซ้าตัวฮะเตอเซมเปรได้ยัวเจ้าก็นี่ใส่เนี่ยด้วยไล่อโจซ้าจินเลยสอมะเนอโจยะฉินซ้าจินเลยสอฉินยะงานซ้าจินเลยสองานยะได้บาเปาะเยสู่เลยยะมาติกะมาเดก็บุญนี้ใส่ก็ตีๆไปไอ้งานนี่มะเนมะเนอกုံลุบไปสู่เป้ လိုရာစိတ်နဲ့တောင်းအကုန်ရတဲ့ယွာငါသွားမယ်ဦးဇင်းလေးတပါးညဆော့ဘုရားလျှောက်တယ်တပည့်တော်မာတိကယွာသွားမလို့ဘုရားညဆော့ဘုရားကကြီးသိတော်မူပြီဘာဖြစ်လို့ဒီကိုယ်တော်သွားခြင်းလဲဆိုတာမလို့သွားခြင်းလားလိုရာတောင်းစားမလို့တရားထုတ်ဖို့တော့မဟုတ်ညညာစိတ်နဲ့တောင်းတော်ပြီးတော့အကုန်တောင်းစား ဘာဝစားရတဲ့ယွာလေသောတာကုအသက်80ကျော်ပြီအဲ့ဒီယွာမျိုးတရားမှအခုထိမတွေ့သေးဘူး
เออบลาตอเสียเปลี่ยนเลยสรว่าไส้เนี่ยตะคามันเนี่ยยากูตองเองก้าวมาเว้ยมันเนี่ยยောက်ล่ะเผอเยเลยเว้ยโอชิดีเผอเยเลยเมียก้าวมะล่ะไส้กูไล่เองมันเนี่ยยากดุริตะตั้วไม่รู้พะยาสรว่าพะยาขวนตองเนาะญาติสาพะยาก็มาไล่ตีเลยตุตอดาตันตุนิปุนัง ยัตถากามนิปาติณังสิทธะระคีตะเมตตาวิสิทธังโกฏันทุกขวะหังเมฆุอจิตตายะหังสิทธังสิทธิตุตโตตัตตะเมญโพยังกะเกเรมาสุราปาภิโพกะเกเลสิทธสุราตีโพยังเมญโพยังขะเตตุนิปุณณะละอะละเต็มมุ่ยนุญญะเน ยัตถากามานิปาติณังยောက်ရှင်ยังยောက်ตัวနိုင်တယ်မြောက်လို့ပဲသတ္တတသတ္တနိပုဏ္ဏယัตถากามานิปาติณังစေတရခိတမေတာဝီမေတာဝီပညာရှိပုဂ္ဂိုလ်ကစေတံမြောက်လို့ဖြစ်နေတဲ့အဲ့ဒီစိတ်ကိုရခိတဆောင်းဆောင်းရာဤစိတ်ကိုဘာလို့ရမလဲ ဘာနဲ့ဆောင်းမလဲဆိုတာတတိယာတတိဖြင့်ရခေတဆောင်းလျှောက်ရာဤစိတ်ကိုဘာနဲ့ဆောင်းတတိဘာလဲ mindfulness it's a guardian of the mind no တတိဒီစိတ်ဤအဆောင်းလျှောက်ဘယ်တရားပဲအားထုတ်အားထုတ်တတိနဲ့အားထုတ်ရမလားဝေဒနာလားကာယလားစိတ်လားဓမ္မလား ဘာမျိုးပဲအားထုတ်အားထုတ်သတိနဲ့အားထုတ်ရတတိကစိတ်ရအောင်စေတရခိတမိတာဝီမိတာဝီပြင်ရရှိသည့်စိတ်တန်စေကိုရခိတဆောင်းဆောင်ရာဤစိတ်တန်ဂုတ်တန်ဒုက္ခဝဟံဂုတ်တန်လုံလုံချုံချုံဆောင်းဆောင်ထားတဲ့စိတ်တန်စေသည်ဒုက္ခဝဟံချမ်းသာကိုဆောင်ရွက်တယ် well guarded the mind produce the happiness chanda ko phit se lai me kai twa kwa sait do kaung kaung saung tu tu le be no twa ya ku do le thabe tin gan than madika ywa yauk twa phyan lan gan ni chat twa de ne du ba de no chaung paw tu a yin yauk madika ba da ma ti u chaung paw ko yauk twa ตัวไส้เนี่ยตองတော့มาโว้ยอ่ะเนาะโทรศัพท์ต้องเสร็จเสียไม่รู้อึนเปี้ยดอ่ะเจ้าบอกเลยยောက်ตัวอยู่ตังค์ก็ปัดตัวไปเจ้าอ่ะอมัยฤตตลอดเนี่ยพ่อนี่บาฤตตั้วอยู่ยังไม่ชื่ออี้ห่าแล้วขึ้นพี่ตาไม่ชื่อเจ้าไส้จะมาทายพี่ก็เส้นซาเจ้าแล้วอมัยอยู่เว้ยตั้วอยู่ก็เลยยังไม่ชื่อ งาละตาวฤติกันนี่ลั้นหยอดตาขยี้ปั้นน่ะเจ้ามาอี้ไม่หลบไปเองกันเจ้ามานี่อยู่เจ้าบ่ยิไส้ก็ตีได้สรุปชื่อตะเบสีแห่ไม่หลุตะหยอดต้อยิขับไปเว้หลุตะหยอดเมียนปุ๊ไล่ไม่หลุล่ะตะเบสีตองไม่เล่นเนี่ยพ่อนี้ต้อยิโอดาโกยิกูไม่ขัดฉินเนี่ยพ่อนี้ดิโลเป็ด เอ้อยောက်ละเลยเปียบูยิเตี่ยวตะเบสีทันจองตะเบสีแลต้อยอูลีไก่พี่รอจองแน่ต้อยีขับพี่ต้อยอูเตเป้พี่บูยเปลี่ยนตัวหาเส้นปีนี่เฮ้ไส้เนี่ยตองอกงยะเบยยัวเดี๋ยวตะกงไม่เข้าได้ตรอเส้นปีนี่พี่เนาะกูรออเปญถุได้กูรอเลย နောက်ကြတော့တနေ့လေးမောင်ကြီးလေးပြောလာဟာငါစောစောစီးစီးတောင်းမှဖြစ်မယ်ဘယ်ထက်စားလဲဖြော်ရည်လေးတစ်ခွက်လာပို့လိုက်ပါလားတလဲသီးဖြော်ရည်လေးအမေဖြော်ရည်တော့တလဲသီးဖြော်ရည်ဟာရောက်လာတဲ့ဖြော်ရည်တစ်ခွက်အေးစေစေတော့ငါကြပြီဒီဟာချမ်းသာပြီငါเจ้าကနေတောင်းစားတော့မယ်ဒါတော့စားတဲ့ပဲပါစိတ်နဲ့တောင်း ဒါကမကြီးကပို့ပဲဟိုအနာကနော်ဘုန်းကြီးကဘာမဟုတ်အဲ့ဒါနဲ့အိတ်
บาเตียมาอามะโทกูไอ้ดามันน่ะไอ้อ่ะดาโบเลเลยอกุริปัญญาตั้วบีอปอเลตั้วเลบีอจ้องชิไทมาบาตองอ่ะก้องมะเลมันน่ะไอ้อ่ะดาเพชฌาสัมโยคลีตองอ่ะยังก้องมะจ้องมายีนันน่ะไอ้อ่ะดาเพชฌาโลยาหุสัมโยคลีเปียปู่ซ้ํามาหาก็ชอบทองลีเนี่ยสัมโยคลีจ้องหยอด ဟာရှင်တော့ပြည်ပြည်ဒီရွာချမ်းသာစံပြုတ်သားကိုလည်းပြီးရသူဆက်လက်ရစဉ်းစားတယ်။ဒါတော့တည်တဲ့ဒီပါတိကမာတာဟာအသက်အရွယ်ဘယ်လောက်များရှိပြီလဲစလာပြီ။ဟုတ်လားကြောက်ပါကသူကြည့်ရင်လား။အသက်အရွယ်ဘယ်လောက်များရှိပြီလဲ။ဥပရိယောဂဘယ်လိုလဲအသားမဲသလားဖြူသလား။ငါတွေးကြည့်တာ အဲ့တော့ကျွန်မကြီးအင်္ဂါနေသိနေပြီ။ဩငါသားတော့ငါကြီးကျင်ဆိုပဲ။ဘာလို့တဲ့အောင်ဖိလဲကျွန်မကြီးဆွမ်းအောင်ရွက်ပြီးတော့ကိုရင်လာခဲ့လीလုံးလည်းပြန်ရော။အဲ့တော့မတိကမတဲကဆွမ်းအောင်ရွက်ပြီးတော့ကြောင်းတက်သွား။မြင်လဲမြင်ရောတုံတုံကြီးကြီးဖြစ်နေတယ်ဟာငါစိတ်ကူးတဲ့အတိုင်းတော့ရောက်လာပြီ။ငါဘယ်လိုအောင်မလဲ။ ဒုက္ခတွေဖြစ်ဆောင်းအောင်ကလေးချွေးလေးပါလေးသုတ်ပြီးတော့ကိုရောလေးဥချ။ဥချတော့သူကတ်တဲ့ဆောင်းအေးအေးဆေးဆေးစားပါလားမဟုတ်ဘူးရှာရှည်သေးတာ။ဒကမကြီးဘုရားသူတစ်ပါးစိတ်ကိုသိတတ်သလားမေးတာ။အဲ့ဒါဒုက္ခဖြစ်။ဟောကအနာဂံအရိယာနော်။ သတ္တပတ္တဂရကအနာဂံယန္တာအရိယပုဂ္ဂိုလ်တွေကသူတို့ရတဲ့တရားထုတ်တရားမြတ်ကိုဘယ်တော့မှမပြော။ငါပန်ရတဲ့ဘာရောက်တယ်လို့သိပ်ပြောတယ်ဆိုလို့ရှိရင်အဲ့ဒါမဟုတ်ဘူးသာမှ။နော်။တကယ်ရတဲ့ပုဂ္ဂိုလ်ကမပြော။ဘုန်းကြီးများတို့ကဒကမတွေ၊ဓာတိကမတာတွေနော်။အိမ်လေးဆောက်မလို့မြေကြီးတွင်တူသစ်ပေဆိုင်မလို့တွင်တူ มันน่ะจะชวยโอ้ยถั่วละได้ถ้าบ่เอริชวยโอ้ยนี่แลถั่วเลยล่ะยะก้องหมอเยบิ๊ดเตวาลงชอบเปล่าล่ะโดชาเนก็เฮ้ทิเปใส่มะโลมีจีตู่ดาชวยโอ้ยยะได้ฮะจีจาจีจาเปล่าล่ะเปล่าไล่ทานะตะเปียงแน่ๆบ่าเปล่ากล่องเลยลาพี่ได้ชวยโอ้ใต้ตั้วมาบ่เปียเนาะเอ้อะนี่จ้ะတော့ไม่ติสีเนี่ยพั่วทาพั่วทา ชวยโอ้จ้ะเนาะแล้วกุฎราเยรณาจ้ะတော့เตปျောတာပဲบาริผิดเตบาริตွေ့တယ်เนาะบาริกามาตาก็ตูตุรบะสิทธิ์ตีတယ်ဆိုတာကိုပြောမလားမပြောရှင်ဘုရားရေတဲ့သာသနာမှာตุรบะสิทธิ์ตีတယ်ပုဂ္ဂိုလ်တွေအများကြီးပဲဒီလိုပြောလိုက်သူตีတယ်လို့မဖြေဘူးဓမ္မကြီး သူများတွေသိမသိပြောတာမင်းနေတာမဟုတ်ဓမ္မကြီးသိသလားမသိဘူးလားပလိစိတ်သလိုစိတ်အဲ့တော့ဓမ္မကြီးကပါပြောအဲ့ဒါပြောချလိုက်တော့ကိုရောကြက်သိနေထသွားသူကအနာဂံကာမရာဂကုန်နေပြီလေအနာဂံဆိုတာကာမရာဂမရှိဘူး ဒေါသလည်းမရှိဘူးဘုဒ္ဓဆိုင်ကအကုန်ရှိတယ်ယာကရောဒေါသရောအကုန်ရှိတယ်မို့လားအဲ့ဒီမှာကိုယ်တော်ဆွမ်းဆန်းလို့ကိုမဖြောင်းတော့ဘူးငါကဘုဒ္ဓဆိုင်ကိဋ္တိတာတွေ့ကြီးနဲ့ဘုန်းကြီးကျောင်းမကြီးကအနာငါကာမရာဂကင်းနေတာငါကာမရာဂစိတ်တွေဖြစ်ပြီးတော့ဖောက်ပြန်တာများသိသွားရင်တော့ငါအချက်ကွဲပြီ ဆောင်းခန်းသုံးသုံးစားပြီးတော့သဘေသင်္ကန်းထမ်းပြီးတော့တကွာကြီးဘုန်းကြီးသာဝတိပြောင်းမယ်ဆိုပြန်ချသွားမနေရဲတော့เนาะမလဲစိတ်ကိုမဆုံးမဘုရားမှလည်းတဲ့စိတ်ကိုဆုံးမရင်ချမ်းသာလိမ့်မယ်မလိုက်တယ်မို့လားအော်ငါသားတော့ပြန်သွားပြီကိုဆိုတော့ကနေကြည့်တယ်သာဝတိရောက်တော့ဘုရားစီးမိတယ်ရှင်သာဘယ်နဲ့လဲမတိကရွာချမ်းသာရဲ့လား
ไม่ใช่ตาอุปยาเสยเจ้าเสียก้องเลยยัวมาเพลอเลยเจ้ามากับเจ้ากับบ่งยิเสกูรากองทีทีนี่ตะทีรอมะเนเยโลเปลี่ยนละแกล่ะญาติญาติก็ไอ้มาถับบีเสกซ้อมมาได้นี้ตะคาเป้เดี๋ยวนี้ก็หาตาละหุน้อยัดดากามะนิบาติน้อ စေတသာဓမ္မသောသာတို့စိတ်တန်တန်တန်သူကဝဟံဒုန်နေကသာနှင်းနေဖို့ရကကေလာသောသောလဟုနောလင်မြန်လှစွာသောစေတသာစိတ်ကိုဓမ္မထောရင်ကြီးအောင်ဆုံးမနိုင်ယတာတုကောင်းနေကြမ်းတမ်းတဲ့စိတ်မယင်ကြီးတဲ့စိတ်ကိုယင်ကြီးအောင်ဆုံးမရင်တော့မင်းချမ်းသာမှာပဲ ဒါတန်ရင်ချင်းမဆုံးမတာပြီးတဲ့စိတ်တန်စိတ်ပြီးသုခဝဟံချမ်းသာသုခကိုဆောင်ရွက်တယ်စိတ်ကိုထိမ့်သိနိုင်ရင်တော့ဘေးချမ်းသာမှာပဲတတိယတတိဖြင့်ဒုံရှင်သေးရဲ့ကူတဂေါဏတရီသာကောက်ကြည့်တဲ့နယိုင်းနဲ့ဒူနေတဲ့စိတ်တန်စိတ်ကိုဘုရားကနွားနဲ့တောင်နှိုင်းလိုက်နော် နယိုင်းတကောင်နဲ့နှာခေါင်းကျိုးလွတ်နေတဲ့နယိုင်းတကောင်နဲ့တူတဲ့မဲစိတ်ကိုတတိနဲ့ဆောင်းမင်းအဲ့ဒီရောပြန်တော့အဲ့ဒီကိုယ်တော်လေးကိုဒါပဲပြလိုက်တယ်နယိုင်းနဲ့တူတဲ့စိတ်ကိုဗာနဲ့ဆောင်းတတိစီဟူသောချိုးနဲ့နှာခေါင်းချေနွားပိုင်းရဲ့နှာခေါင်းချိုးနဲ့ချေတာမဟုတ်လားဝရိယဆိုတဲ့ကျင့်လုံးနဲ့ရိုက် အဲ့ဒါမဲဆိုင်ကိုတတိနဲ့ချေဝရိယနဲ့ရိုက်နွားကိုနှာခေါင်းကျိုးနဲ့ချေချိန်နဲ့ရိုက်သလိုသွားအဲ့ဒီရွာပြန်ဘယ်မှမသားနဲ့ပြန်ပြအောင်ပြန်ကြောက်ကြောက်နဲ့ပြန်မြတ်စွာဘုရားကသိနေတဲ့သူတို့နှစ်ယောက်ရဲ့ဘဝအကြောင်းတွေပါဠိကမာတာဒီကိုယ်တော်လေးအကြောင်းတွေအတိတ်ပြန်ကြည့်တော့ဘုရားမြင်သားဒီကိုယ်တော်အဲ့ဒီရွာမှာပဲယဟန္တာဖျားမယ် ญาติเอรณะขัดจอกๆเนี่ยเปลี่ยนล่ะเนี่ยนั้นพี่แล้วเจ้ามาปี้เตะดิเวสิเกตุหะตุแลไม่ต้องหรอกต่อยอุทันพี่แล้วเจ้าเนี่ยเสตุยีตุขัดยีตอกพี่แล้วดะการะเจ้าเนี่ยมาตะญะลงเตียถัดบาเผยอีมาแล้วไม่ต้องหรอกเนาะ ပါဠိကမာတာเจ้ามาကြီးကကြည့်ဩငါသားတော့ပြန်ရောက်လာပြီဘာများတောင်းမလဲဘာတောင်းသေးလဲဘာမတောင်းဘာမမတောင်းမနဲ့အချိန်နဲ့เนาะမြတ်စွာဘုရားပြေးလဲတဲ့စိတ်ကိုဗာနဲ့ဆောင်းအဲတတိပဋ္ဌာန်ပေါ့เนาะစိတ်ကိုတတိနဲ့ကြည့်တော့စေတနုပဒနာဖြစ်မှာပေါ့သရကံဝစေတံသရကစေတံဒီပဇာနာတိယံကစိတ်ကိုတတိနဲ့ထိ ဘဒောသံဝစိတ်တံသာဒောသံစိတ်တံဒီပဇာနာတိဒောသဖြစ်လာရင်တတိနဲ့ထိတ်စိတ်ဖြစ်တိုင်းဖြစ်တိုင်းညာကဒောသမောဟအိတ်သမစ္စယဘာစိတ်ဖြစ်ဖြစ်ဘာနဲ့လိုက်လိုက်ထိတ်နောနှာခေါင်းကျိုးခြေပြီးတော့ခြေလုံးနဲ့ရိုက်သလိုခပ်ပြင်းပြင်းသူလှုပ်တာဘုရားမှာလိုက်ဟာဘုရားပြိတ္တာရဲ့ ညဇောပြားရဲ့အဆုံးမှာနှစ်ကြိမ်ရတဲ့ဒီကိုတော့နော်သကောင်ကြောမှာယဟန္တာဖြစ်တယ်ဗျာနော်မာရိကမာတာကအိမ်ကနေကြီးတည်တယ်ငါသားတော့ဘယ်ရောက်ပလဲဘယ်ရောက်ပလဲဘယ်ရောက်ပလဲယဟန္တာဖြစ်ပြီလို့ဆိုတော့ဒကမကြီးကသကောင်ကြောအာယုန်တက်ခါနီးပျော်လိုက်တာအဲ့ဒါဘိန်ကြီးနဲ့တကွာယဟန္တာဖြစ်သွားတော့ဒီကိုရာကလည်းเจ้ามาကြီးပြန်ကြည့် ငါเจ้ามาပဲဆင့်ရောက်နေပြီလေကြည့်လိုက်တော့အနာကဟာငါကယန္တာဖြစ်သွားပြီသူအနာကဖြစ်မှကျန်နေပြီငါသူ့တရားဟောပြောမယ်လို့စိတ်ကူးပြီးရမှဘယ်နဲ့ကြောင့်ဒီတကမကြီးကငါ့ဘောမှာတန်ရုံးစင်ဒီလောက်ဖြစ်တယ်လေသူကတွေးတယ် ပြန်တွေ့တော့အတိတ်ဘဝတွေပြန်ကြည့်တာအဘိညာဉ်ထဲမှာဥပ္ပေနိဝါဒနုဒ္ဓရိအဘိညာဉ်ကလည်းပါသေးတာဟုတ်ဥပ္ပေနိဝါဒနုဒ္ဓရိအဘိညာဉ်နဲ့ဒီเจ้ามาကြီးရဲ့ဘဝအတိတ်ကိုပြန်ပြီးတပွားစီတပွားစီပြန်ကြည့်တာ
ฮาจูรุชันซันปริตาเยเพ็บบงมา 阿比阿妈呀阿贝尼内嘛 ไอ้ตุ้ยนี่ดาก็เจ้ามาอีก็เลยที่ตัวเปียนที่ตัวเปียนน่ะไอ้งั้นนี่ภิรอ๋อดาริเปียนตุ้ยภิรดิโกรองงาอลนจี้ลิดะอกุโลยีลงมิเลยสุภิรตาเวก็ผิดนี่แหละงาหลั่นเปียวเอาเหมือนสู้เจ้ามาอีก็ไอ้งั้นนี่หลั่นเปียวได้ရှင်พญาโกษะโกปวะนี่ยัดมณีบาเนี่ยบวชตะยาที่หลั่นจี้บ่าอ๋อ แม่ญาติเจ้าเนี่ยไอ้เนี่ยสภาพเจ้านี่จ้ะเนาะเตียนที่หลั่นจี้ไล่บ่าอ๋อสรอกบวชเตียนเดิมก็ดุรุไปเด้บวชเตียนเดิมก็ดีโลอดุรุนี่แค่เพิ่นแม้บาผิดตะแลเลยสรอกดีตะกะมายี้โกตะชะหยอกจ้าดิก็ตัดไม่ดอกหยอกจ้ากูตัดไม่รู้ตะชะหยอกจ้าดิก็จั่นญาติ ไอ้บาตุหยอกจ้ากูตัวบาลุกะอัตถะเกเกเรบ่ยันตุ่ยล่ะฮ่าดาสรุปสิบวชเตียะตรงก็งาเยอัตถะกูเกเกเรอัตถะตะเกจีตุษิเมโกษะกูบวชเตียะตรงก็ยันตุบวชเตียะตรงก็อัตถะเกเกเรยอกจ้าเตียะก็ตัดไม่รู้จั่นเกเรอัตถะตะเกจีตุษิเนาะดาเปลี่ยนตุ่ยไอ้ดออนัมมะเตกะตุษสรอะเมสวะพะยาฮ้อดาชื่อ นาฏิเบกเวนะมะเตกิตันตาริอัญญาติปุพพะตระวะกิหนองจิตทั้งจิตโตยานาผิดะไอ้ทั้งเนี่ยผิดบวชตันตระตะขวนลงมาเบยอกจะเบมิบะบะดูเนี่ยบะดูบะสุเบลุมะบามะมะตอสะขิผู้เนี่ยปกโกเยโลบ่ชื่อผู้ตันตระมา อะไรก็ลิเมยาละตามิละตาผะละสวยมิวละเสียตะเป้ละอกุโลตบุสัพพุราจีเป้เอ้อน่ะเมษวาพะยาเปลี่ยนฮ้อน่ะอนัตมะเดกะต้มมาชื่อเด้เนาะเอ้อเมตตาป้อละเมซวยดีโลซึ้งซ้ายเมตตาป้อโลใต้ล่วยละยันตุจีเตยก็ซึ้งซ้าอ้าลุงเกเรป้อก็ตูเนงานะญีโกปิ๊ดชิมๆมาป้อดีโลเล่ตวยเล่ลุยปริตาอีผีโลล่วยตั้ว เอ้อน่ะเปลี่ยนสิ้นซาจักนะหยอดตา เตียะฤทธิ์ตะบุงละฮ้อไล่ป่ะล่ะไฉ่เนี่ยฮ้อนี่ล่ะเนาะกรณีก็เจ้าก็นี่ปี้တော့ตะบะยี้ก็เตียะตะบุงฮ้อไปไล่ดิจักราบะบ่ป่าร้อบ่ป่าฮ้อเลยจิ้นปูฤทธิ์เตียะไปขึ้นมาบ่จิ้นแก่ปูฤทธิ์เตียะก็ดุติงสะการะกายกระตะติเอ้อก็ดาลีบาขွဲเวรณาไส้อ๋อเวรณาไล่ชุตัวเตียะตะบุงฮ้อไปไล่ป่ะล่ะสรอก เจ้าก็นี่เตียไปไล่อนาคเจ้ามาจีเจ้ามาบ่ได้ปิ๊ดใส่เนี่ยไปได้เตียก็ไอ้มาอ้าทุบเนเนอายุเตสอมะเฉ็ดขึ้นปาฏิกะมาตายานะဖြစ်တယ်ဗျာเนาะอัญญัญญะนิติฏะဆိုတာအဲ့ဒါပြောပါလဲဟဲ့အေးအัญญัญญะနေတိတာကိုင်းကိုကျွမ်းမိပြီးတော့ จ้องไก่มีโตฮล่ะ
เมียเนี่ยก็ยีเลยก้าวมาจ้อนนี่จ้อนนี่เตยนี่ไอ้นี่จ้อนนี่บาจ้องยีสิอโหมามะเหมียวเวมะเป็ดสิเวดีสิไหนตะเลยโซจ้อมมาบาริปอกไก่เมนี่ป้องนี่ล่ะไก่เมนี่ยีเรบาจ้องมะเหมียวตะเลจ้อมโหอมีย่าไอ้ห่ากูไก่โหจ้อมมีจ้อมไก่มีดาเปล่าล่ะ ဗမာစကားတေကောင်းနော်အဲ့ဒီဗမာစကားတွေဒီကနေ့ခေတ်ပဲမှာမအပ္ပတယသင်တာမရှိတော့မရှိတော့ဘာတွေဖြစ်ကုန်မလဲကျုံးမင်းကြီးကကမ်းမင်းကြီးကမီးလို့အဲ့လိုလူတွေတို့ပွားလာရင်ဒီတိုင်းပြင်းဆင်းရဲမိတာမှတ်တာနော်ကိုင်းကောကြောင်မေကြောင်းကိုင်းမီးသောသာသနာတန်ရှင်ယဟန်တို့ရဲ့ ဓမ္မဒုက္ခကိုဒေဂာဓမ္မတွေကမိရမယ်ဒေဂာဓမ္မတွေရဲ့ပြည့်စရာဒုက္ခကိုသံဃာတော်တွေကဘာလို့လဲမိခိုရပစ္စယဓမ္မဣနဝအပြန်အလှန်မိတာကိုဗာနဲ့ဗာမိတယ်လို့ပြောအေးကိုင်းနဲ့ကြောင့်အမိပြုတ်တယ်လို့ပဲမိခိုတာတောက်မလဲရဟန္တာဖြစ်ကျောင်းပုံကြီးလေးလဲရဟန္တာဖြစ်နော်မနေ့ခင်မိုးလင်းတော့ဆွမ်းလာကတ်တဲ့ဓမ္မကြီးဟာဘယ်အနေနဲ့ကတ်တာ ရဟန္တာမရှိအနေနဲ့ဆွမ်းလာကတ်တာပျော်စရာကြီးမကောင်းဘူးလားပျော်စရာသိကောင်းတယ်ရဟန္တာမကြီးကတ်တဲ့ဆွမ်းကိုရဟန္တာဘုန်းကြီးဖုံးပေးသွားတယ်လေနော်ဘုန်းကြီးတို့ပြိဿမသိတာတစ်ခုရှိတယ်မသိတာဘာလဲလို့ဆိုတော့ရှင်ပစိုးတဲ့ဓမ္မီနဲ့အိမ်မာနေတဲ့ယောက်ျားမိန်းမတရားထုတ်လို့ရှိရင်အမြင့်ဆုံးရနိုင်တာအနာက ရဟန္တာကဖြစ်နိုင်ခွင့်မရှိဘူးလားလို့ဆိုတော့ဖြစ်နိုင်ခွင့်တော့ရှိတယ်အကယ်၍မြတ်ရဟန္တာဖြစ်လိုက်ကြရင်ဒီယောက်ျားတွေဒီမိန်းမတွေအကုန်လုံးတရက်တဲ့ပို့ပြီးတော့အသက်ရှင်လို့မရဘူးလူအသွင်ပြင်းနော်အလွန်ရှုပ်ထွေးတယ်မဟုတ်လားအလွန်ရှုပ်ထွေးတယ်လူရဲ့ခန္ဓာကိုယ်ပေါ်မှာအရတ်တဖို့ကတရက်တဲ့ပို့ပြီးတော့မနေဘူးအရတ်တဖို့ကတရက်တဲ့ပို့မယ်ဆိုရင် အဲ့ဒီခန္ဓာကိုယ်ကဘာဖြစ်လဲပြိဏိဗံပြုတ်ပြရတယ်။ပြိဏိဗံမပြုတ်ရင်ဘာလုပ်မလဲယဟန်ဘဝပြောင်းဒီနှလမ်းပဲ။နော်။ဒါသမိန်ရေဝဒီဝေသိပြိဏိဗံယေယဝဘေခုဘာဝံဝံဥပကိစေယ။မိလိဏမင်းကရှင်းနာကသိန်ကိုမေးတော့ရှင်းနာသိန်ကဒါဖြေထားတာမိလိဏပညာမှာရှိတယ်။အဲ့တော့မာတိကမာတာနော်ဓမ္မိန်နဲ့သဘင်နဲ့ဖြစ်တဲ့ယဟန်တာဘယ်သူမှတော့မသိဘူး။ အဲ့ဒီယန္တန်ကလည်းယန္တာဖြစ်လို့သိလိုက်ရတာတော့မဟုတ်ဘူး။သက်တန်စိတ်နေတဲ့အချိန်ကြာမှဖြစ်တယ်။ဒါလေးတော့တွေ့တာနော်။ယန္တာဖြစ်လို့သိပြလိုက်ရတာမဟုတ်ဘူး။သက်တန်စိတ်အာယုသင်္ကာရကုန်တဲ့အချိန်ကြာမှဘာဖြစ်မှလဲယန္တာဖြစ်တာဖြစ်ပြီးပြိဏိဗံပြု။ကဲရင်အာယုသင်္ကာရကျန်နေသေးရင်ဘာဖြစ်မလဲ။ယဟန်ဘဝပြောင်း မာတိကမာတာအာယုသင်္ကာရကုန်နေပြီအဲ့ဒါရောက်ဆောကပြီးတော့မာတိကမာတာအဲ့ဒီရွာမှာပြိဏိဗံပြုတ်ပါလေဗျာဒီတော့အဲ့ဒီနောက်ဆုံးလာတဲ့ကိုမာတိကမာတာရဲ့ဘဝဟောင်းကနာတူနေပေါ်နေပဲဖြစ်ခဲ့တဲ့ဒီကိုရလေးကလည်းပဲဩငါကျေးဇူးများတဲ့ရွာသင်္ကာရ68တပတ်အရတ်တပုတ်ပေါအောင်ပို့လိုက်တဲ့မာတိကရွာ ငါသာဝတ္တိမပြန်တော့ဘူးဆိုပြီးတော့အဲ့ဒီကိုရော်လေးလေဒီဘာမှာပဲပြိဏိဗံစံနဲ့အတီနေသွားတယ်တဲ့နော်ဝါသကြည်လို့ဇာကောင်းတာကအဲ့ဒါလွန်ဇာလဲကောင်းပေါ့ဟုတ်လားအဲ့ဒါအဲ့ဒီကိုရော်လေးကိုပေးလိုက်တဲ့တရားဒီကိုရော်ကနေပြီးတော့မာတိကမာတာကိုမာတိကမာတာကိုဆက်ခေါ်တဲ့တရားကဘုရားကစိတ်ကိုဗာနဲ့စအေး သုတ္တဒသံသုနေပုဏ္ဏယတ္ထကမ္မနိပါတိနစိတ်တံရခိတံမိတံဝိစိတံဂௌတံဒုက္ခဝဟံသာရဝနှလုံးပြောပြသူရကောင်းပေါင်းသောစိတ်တံစိတ်ဟာသုတ္တဒသံမြင်နိုင်ခဲ့တယ်မြင်ဖို့ရခက်တယ်သုနေပုဏ္ဏလောလသိမ့်မွေတယ်ယတ္ထကမ္မနိပါတိနရောက်ခြင်းရောက်သွားနိုင်တယ်
ตัตตมะโตจามีดาเวปัญญาရှင်ติสิทธิ์ตันสิทธิ์ก็ตติยาตติภิญย่อมเหบาภิญแลตติยาตติภิญย่อมเหบาภิญแลตติภิญเรคียาดาสร้างชอบดามุจะกุญญาอิก็จันลงลงชอบๆสร้างชอบทาเรสิทธิ์ตันสิทธิ์ติทุกขวะหานิพพานฉันตังโกส่องยึดติโลตัตถานัตติโลเสียเมสวาปิยากรอเมติ อวสังกฤณาชีธรรมิตังอาภิเมญจารอมุกะบาเปตติอีกระเจ้าหลุป่วยเนาะเจ้า60หลุได้เนี่ยเจ้ามาจีมาติกามาตันเนี่ยบุญจี60ตะบะนิพพานเนี่ยอาจารย์ก็บุญจีด้วยก้องสาเปาะๆบีบาบี โดยเนเจกะระฉันตะโหลลาตุลูอะป้องเหมี่ยวเนตูนิเรสิทธิ์นัยยะเนตูนิเรสิทธิ์โกบาระเลตัตติเนสร้างช่องไหนจะบาสิโลสุต้อมพี่รอไกอาลอเมวีพี่รอปี้จะออหิธรรมเมปัญญังบาริญาณัตตะบาริญาณัตตะปิเสยอขอดุอัจฉัมพยาพยาตะบี้รอรออิ ธรรมทานะธรรมบูชาธรรมตวนะธรรมเดชนาอีกามุติบริญญังอิกระทอกอปังผิดปาเสดติอีกามุกุโสภพโกบวชมยาสวาตันตระมะยะเนจะอัง เสียเมียวมีบะเสียเมียวมีบะโสสัจจะกงโสสัจจะกงโสสวยหอมเหยาหอมสวยหอมเหยาหอมมีหอมผะหอมสวยหอมผะหอมสยามะปองโตอายะยะบาสิอะมะเวอิชาชาตะเมียกุโสเวสุกุโสเวสุอะยะอยู่เวยวันตาจะดี ฉันตาจะดีผิดบาเสดอกุโส